ဝါကားလို့ငွေတိုင်းပေါင်းမြို့နယ်ရေပြာကြီးရွာမှာရှိတဲ့ရဲစခန်းကိုမနေ့ဖေဖော်ဝါရီ23ရက်နေ့ညနေပိုင်းကပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေဝင်ရောက်တိုက်ခိုက်ခဲ့ရာစခန်းမှုအပအဝင်ရဲငါးယောက်သေဆုံးသွားတယ်လို့ဒေသခံပြည်သူ့ကာကွယ်ရေးအဖွဲ့တွေစီကတီးရပါတယ်။ပေါင်းမြို့နယ်ရှိပဲ12မိုင်ကွာမှာရှိတဲ့ရေပြာကြီးရွာရဲစခန်းကိုပေါင်းမြို့နယ်မြန်မြို့နယ်ရည်ရွယ်မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့တွေက25မိနစ်ကြာဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေဟာစခန်းဝင်မောက်ရှိကနေဝင်ရောက်တိုက်ခိုက်နေစဉ်မှာရဲတချို့ဟာပြန်လည်မခုခံဘဲထွက်ပြေးသွားကြောင်းရည်ရွယ်မြို့နယ် PDF ခေါင်းဆောင်ကိုဝေကြီးကပြောပါတယ်။တချို့ကကျတော့အဲ့မှာပြန်ခံပြင်နေတာအဲ့မှာနည်းနည်းပြန်ခံပြင်တာကခုနှစ်ယောက်လောက်တော့ရှိုံးမယ်။အဲ့စခန်းသူပြင်မအဆောင်ရှိတယ်ဟိုကသူအချုပ်ခန်းနေပါလေထားတယ်လေ။ဆောင်းနှမ်းမှာနာနေခံကြည့်တယ်ကျွန်တော်အဲ့ဒီတဆောင်လည်းမရခဲ့နိုင်ဘူးကျန်တဲ့အဲ့ဒီဝန်ထမ်းလမ်းကြီးတွေကျန်တဲ့အခန်းကြီးအကုန်လုံးကရပြီးသားပေါ့နော်ဒီညစ်ညစ်ပြင်းပြတဲ့လူတွေရှိတယ်ကျွန်တော်ရင်းနေရတာအဲ့ဒီလူကြတော့ကျွန်တော်ကစက်မပစ်တော့ပေါ့နော်လုတ်ပြလိုက်တာပေါ့ဒီမပြေးဘဲနဲ့ခံပြနေတဲ့လူတွေရှိတယ်ပြင်းတဲ့လမ်းပေါ့ကြပြီးတော့ကျွန်တော်တို့လူတွေစခန်းမှုကြပြီးမှပြေးတဲ့လူတွေလည်းရှိစောင့်နေတဲ့အချိန်မှာစခန်းမှုကဒီစခန်းအပြင်ရောက်နေတာရောက်နေတဲ့အချိန်မှာသူစခန်းကြီးကိုပြေးလာတော့ကားနဲ့ဝင်ချလာတယ်အဲ့မှာကျွန်တော်တို့ထိတ်တိုက်တွေ့နေတာအဆုံးတက်ပြီးလိုက်တာပေါင်းမြို့နယ် PDF တောင်အောင်ရှိသူတယောက်ကလည်းစခန်းမောက်ရှိကနေတက်ခိုက်နေတဲ့ PDF တွေအနည်းကိုကားတစ်စီးနဲ့ရောက်လာတဲ့စခန်းမှုပြက်ခတ်ခံခဲ့ရကြောင်းပြောပါတယ်။စခန်းမှုကသူကသူတို့စခန်းကိုသူတို့တွေးထားတာကဒီရှေ့ပေါက်တွေဝန်တိုင်းမှာဘယ်တော့မှပြုလို့မပြောဘူး။နောက်ဘက်မှာပေါ့နော်။ဒီစခန်းရဲ့ရောက်ဘက်မှာဒါချောင်းရှိတယ်ကတောင်းရနေဆိုအဲနှင်းနေဖြစ်သွားတယ်အဲ့လိုဆိုတော့သူကအဲ့ဘက်ကနေဝင်နေခင်ပြီးအဲ့ဘက်ဒီမိုင်းဝန်းနေစင်တာလေးကိုအကာလေးပေါ့နော်ဒီဝလုံးလေးနဲ့23တဲ့အဲ့လိုလေးကာထားတာမျိုးဒီဘက်ကနေအဲ့ဘက်ဒီမှာပဲရှယ်လုပ်တာအဲ့သူကစကန်ကိုဝင်ပြနေဆိုတော့သူတို့အဲ့စကန်ကိုတွေးလိုက်မှာပေါ့ဗျာနောက်ပြရနေဝင်ပြီးတော့ဖြစ်တဲ့လူထင်ပြီးတော့ဒီရှေ့ဘက်ကနေကျွန်တော်တို့ဒီအဖွဲ့ကြီးပြရနေဝင်လာအဲ့ပြီးတော့ကျွန်တော်တို့ဒီအဖွဲ့ကြီးရှေ့မှာနေတော့တောက်ရပြလိုက်တော့အဲ့မှာဟိုအစားတော့ကုလူလေးမှတ်သွားတာပေါ့နော်ကောင်းပါလားဆိုတော့ပြရမှာစကန်ကပြနေအားနာအဓိကပါမှာပါလာတဲ့စခန်းမှုနဲ့သူ့ရဲ့ရင်ပေါင်းအပအဝင်စုစုပေါင်းရင်ငါးယောက်တည်ဆုံသွားကြောင်းသိရတယ်လို့ပြည်သူ့ကာကွယ်ရေးအဖွဲ့ဝင်တွေဘက်ကလည်းလက်ရောက်ပြေးခံတမ်းရရှိခဲ့တယ်လို့သိရပါတယ်။ဒီဒါကလည်းအများကြီးကျွန်တော်ဆင်နွှဲခဲ့ပြီပေါ့နော်။နောက်ထပ်လည်းဆင်နွှဲမှုများရှိတယ်။ဒါပေမဲ့အဲဒီတကယ်လည်းတိုင်နေတယ်ပေါ့နော်။ဟိုကုမ္ပဏီစင်နေပေါ့နော်။ကပ်ပန်နေတယ်ပေါ့။အလုံးကျွန်တော်တို့မှာအဲ့ဒီကတည်းကကျုံးမြန်ကောအဲ့ဒါဒီဝက်ချက်ဒီဒီဝက်ချက်ဒီအားကြီးကောတိုက်ပွဲဖြစ်ပေါ်နေစင်မှာပဲပေါ့မြို့ဘက်ကနေစကုံတင်တက်တဲ့စစ်ကူရောက်လာတာကြောင့်ပြန်လဲဆုတ်ခွာခဲ့ရတယ်လို့ကိုဝီကြီးကပြောပါတယ်သူတို့ပြင်မအဆောင်ရှိတယ်ကောသူအချုပ်ခန်းနေပါလေထားတယ်လေအဲ့ဒီတဆောင်လည်းမရခဲ့နိုင်ဘူးကျန်တဲ့အဲ့ဒီဝန်ထမ်းလမ်းကြီးတွေကျန်တဲ့ခန်းကြီးအကုန်လုံးကရပြီးသားပေါ့နော်အဲ့မဲ့အဲ့ဟာကိုပိတ်နေတဲ့အချိန်မှာပေါက်ကလာတဲ့ခွေးကားရောက်လာတာပေါ့နော်ရောက်လာလို့ကျွန်တော်တို့ကဗတ်လိုက်တာကဘာလို့ဆိုတော့အင်အားများလို့လေဒီဝင်နေရတယ်ဒီဝင်ဒီစကန်အတွင်းဒီရောက်ပြီညာဒီကျွန်တော်ဘက်ကအခွင့်ရအဲ့မဲ့မရှိဘူးရတယ်ဆိုတော့ကျွန်တော်ဒီပေးပက်လက်မှာပြည်သူအင်းနေရှိတယ်ပေါ့နော်ချမ်းကျူပဲချတာကြာအဲ့လိုဆိုတော့မီကျူပဲလို့ရှင်ပြည်သူအင်းတွေပါတော့ကရောက်မှဆိုတော့အဲ့လိုဒီဝင်နေရတယ်မီမျိုးပဲပေါ့နော်ပြီးခဲ့တဲ့ဇန်နဝါရီ29ရက်နေ့ကလည်းပေါ့မင်းနေနေနဲ့နေမင်းချင်းထိဆက်နေတဲ့မြိုင်မြို့နယ်အတွင်းကလင်းကလောနေမင်းရေစကန်ကိုမြိုင်မြို့နယ်ရည်ရွယ်မြို့နယ်စလင်းကြီးမြို့နယ်ပြည်သူကကွယ်ပူပေါင်းအဖွဲ့တွေကဝင်ရောက်တိုက်ခတ်ခဲ့ပြီးစခန်းကိုမိရှုကလက်နက်တွေတင်စီခဲ့ပါတယ်။ဖမ်းဆီးရရှိခဲ့တဲ့ရဲမိသားစုဝင်13ယောက်ကိုတော့ပြည်သူ့ကာကွယ်ရေးအဖွဲ့ဝင်တွေကပြန်လွှတ်ပေးခဲ့ပါတယ်ခင်ဗျာ။